အခုဘာကိုရနေရကဘာကြီးထဲမှာမင်းနဲ့ငါကိုယ်စကားပြန်ပြောပါကလေးလေးရဲ့မင်းဝမ်းနဲ့နေတဲ့အကြောင်းခရစ်တိုဘာကိုလံပတ်ရဲ့အနင်ကန်ချစ်စီတောင်းလေးလေးလာတဲ့အခါထည့်ပေးလိုက်ပါမင်းစိတ်ညစ်တဲ့အခါတိုင်းနှစ်တန်းလုံးလေးတော့ငါကျော်တန်တန်းရှိတယ်တချောက်ကဘာကြီးဟာတနာစရာကို့နာတဖွားမှမခွာပဲကလေးပေါက်စားလေးတော့ငိုလို့မင်းရဲ့တပြင်းတက်တေးလေးမှာ လူရုံဝင်ကြီးဟာစကြည့်ပြန်ရပါတယ်တကယ်မင်းကမုန်တိုင်းနေကြပြီမိတွေလောင်နေမနဲ့ကြတော့မိုးတွေရွာပြီးပန်းနေပြန်ပွင့်တယ်တကယ်ပါကလေးလေးဟာမင်းကအထီဒီနေရာမှာကဘာဆိုတဲ့ကျိုးပြားကြီးတစ်လုံးတကယ်ရှိခဲ့ပူပါတယ်ကလေးရဲ့ကျိုးကြီးကိုလုံးဟာမင်းကိုဘိုးပြုတ်ပြီးလေပတ်နေတာဖြစ်ကြောင်းရှင်းပြရင်ကိုဟာချိုရန်နိုဘရူနိုနောက်ကဒုတိယမြောက် မီရှုတက်ခံရသူဖြစ်သွားရရှိပါစေတော့ကလေးရဲ့မင်းရဲ့ရနေတာချဆိုင်ပြီးဟောဒီတတိယပတ်လန်းနဲ့စနုပ်တာဘရကဘာတစဉ်ပြန်ပွင့်ပါစေဦးမင်းရဲ့ရေတံလေးတဲ့တလေးနဲ့ထုတ်စစ်တဲ့သမုဒိယကျယ်တွေရှင်သန်ထမြောက်အလေးချပေါက်ပါစေဦးမင်းရဲ့ဆန်းတွေကိုဖောက်ဖောက်လေးလင်ချင်းနန်းငွေတန်းကြီးအဖြစ်နဲ့ဒီစัจ ကောစမစ်တက်ရနေတဲ့အတိုင်းဆိုစက်တင်ဘာ14မှာကိုတို့ပြန်တွေ့ကြရမှာပါအဲ့ဒီအချိန်ကျမင်းနဲ့ငါအပြုံးကိုအပြုံးချင်းဝင်းမုံကူးလို့ကဘာဦးရဲ့မိုးကြကြံတဲ့ပန်းသီးဆူလို့ယူသွားသူနှုတ်တော်လောက်ကြမယ်လေသဘောတူရင်ရဲတဲ့အဖြူလေးသာပို့လိုက်ပါခလေးလေးရဲ့